အားလုံးပဲမင်္ဂလာပါဒီချဲကတော့ Wisdom Online Platform Training မှာကိုရီးယားစာသင်ကြားနေတဲ့ဒီချဲရှင်းလင်းခိုင်မဲ့ဖြစ်ပါတယ်အဲ့တော့ဒီချဲဒီနေ့ sharing လုပ်သွားပြီးမှာကြတော့ business နဲ့ဆိုင်တဲ့ကိုရီးယားစကားလုံးတချို့ပေါ့နော်အဲ့ဒီလိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးတစ်လုံးကြည့်ကြည့်မယ်ပေါ့နော်ပထမဆုံးတစ်လုံးကဘာရှိလဲဆိုလို့ရှိရင်ညွန်ကျပူပူတာညွန်ကျjob job ဆိုတာကြတော့ဒီလိုမြန်မာလိုဆိုရင် interview ပေါ့เนาะ interview ကို boda boda ကဒီမှာကြည့်စီဆိုတဲ့အဓိပ္ပာယ်မဟုတ်ဘဲနဲ့ဖြည့်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะ young jobber boda interview ဖြည့်ရဲ့ဆိုတဲ့အဓိပ္ပာယ်နေသုံးနေပေါ့เนาะအဲ့တော့ဒီချေတို့ကဒီ interview ဖြည့်တယ်ဖြည့်ဖို့သွားတယ်ဖြည့်ခဲ့တယ်ဆိုလို့ရှိရင်တော့ young jobber bio young jobber passo youစာရှိတဲ့ပြင်သုံးလို့ရရပါတော့အဲ့တော့ interview အပြင် interview ကိုညွန်ကျအပြင်ပေါ့နော်နောက် conclave လို့လဲ interview ဆိုပြီးတော့သုံးလို့ရရပါတော့အဲ့တော့ကြောင့်ညွန်ကျပေါ်ဘူးသား interviewer ဘူးသားအစားရှိတဲ့ပြင်ဒီလိုမျိုးသုံးလို့ရရပါတော့နောက်တစ်ခုကကြတော့ခြေကဂွန်မူဟာတာဆိုတဲ့စကားလုံးပေါ့နော်ဂွန်မူဟာတာဂွန်မူဟာတာဆိုတာကြတော့ in ဟာတာနဲ့တူရပါတော့အဲ့တော့ဂွန်မူဟာတာဒီများချင်းဒီဟာတာဆိုတော့အလုံးလုံးဒီဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥပမာကျမကတော့ Samsung Company မှာအလုံးလုံးနေပါတယ်ဆိုလို့ရှိရင်저는 Samsung 회사에서근무하고있어요ဒီလိုမျိုးသုံးလို့ရရပါတော့ Okay နောက်တစ်ခုကကြတော့ခြေတို့က입사하다입사입사하다ကြတော့ Company မှာအလုံးရတယ် Company ကိုဝင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ချွေးချစ်ခါတာဆိုတဲ့စကားလုံးနဲ့လည်းခြေတို့အဓိပ္ပာယ်တူတယ်ပေါ့ဥပမာ저는 삼성 회사에서 입사했어요 나도 과 저는 삼성 회사에서 취직했어요 소비어 제로가 입사하다 취직하다 넣고 넣고 동으로 야해요 no? OK 나도 과 자로 입사하다에 제로 산진발 대입에 니네 자로 아로 트대 소로 시 no? 퇴사하다 소로 자로 동으로 야해요 no? 퇴사하다그래서အလုပ်ကိုထွက်လိုက်တယ်အလုပ်ထွက်ခဲ့တယ်ဆိုလို့ရှိရင် 저는 삼성 회사에서 그만 퇴사했어요 ဒီလိုမျိုးသုံးလို့ရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့တကယ်လို့ကအလုပ်လျှောက်တယ်ပေါ့နော်အလုပ်လျှောက်တယ်ဒီအလုပ်ကုမ္ပဏီမှာတကယ်လို့ကအလုပ်လျှောက်ကိုလျှောက်လာတင်နေပေါ့နော်ဒီလိုမျိုးကြတော့ဘယ်လိုမျိုးသုံးလို့ရလဲဆိုရင် 입사 지원서를 내다 ဟာမမဟုတ် 입사 지원서를 제출하다ဆိုပြီးတော့내다နဲ့제출하다ဆိုပြီးတော့သုံးလို့ရတယ်เนาะအဲ့တော့입사지원서입사지원서ဆိုတာကြတော့지원하다ကလျှောက်ထားတယ်지원서ဆိုတော့လျှောက်လွာပေါ့เนาะ application form အဲ့တော့ company အတွက် application form ကို내다내다ဆိုတာကပေးတယ်တင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะအဲ့တော့ company အတွက်လျှောက်လွာတင်တယ်နောက်ပြီးလို့ရှိရင်제출하다ဆိုလို့ရှိရင်လည်းခြေတို့ကတင်တယ်ဆိုတဲ့အဓိပ္ပာယ်ပဲပေါ့เนาะဖာရဲစာတန်းကိုတင်တယ်တင်သွင်းတယ်ဆိုရင်제출하다ကိုသုံးတယ်အဲ့တော့신입사지원서를제출하다입사지원서를내다이런게또우리야뭐노입사지원서를제출했어요입사지원서를냈어요소비어제로들은게또우리야뭐노โอเคနောက်ဆုံးတစ်ခုကကြတော့ခြေတို့လုတ်တက်ပေါ့နော်လုတ်တက်လုပ်ငန်းအတွေ့အကြုံခြေတို့ကဂျုံယော့ဆိုပြီးတော့တုံးနေပေါ့နော်ဂျုံယော့အဲ့တော့ရေးတဲ့ခါမှာတော့ဂျုံယော့ဆိုပြီးတော့ရေးတယ်အတန်ထွက်တဲ့ခါမှာတော့ဂျုံယော့ဂျုံယော့ဆိုပြီးတော့နာတာကိုထွက်တယ်ပေါ့နော်ဂျုံယော့အဲ့တော့ဂျုံယော့ဆိုတာကကြတော့ခြေတို့ကလုပ်ငန်းအတွေ့အကြုံလုတ်တက်ကိုပြောတာဖြစ်တယ်ပေါ့နော်အဲ့တော့ကျတို့ဒီကိုရီးယားကုမ္ပဏီမှာနောက်ပါအလုပ်လျှောက်တဲ့အခါမှာကိုယ့်ရဲ့ဒီလုပ်ငန်းတွေ့ကြုံကိုပေါ့နော်ဂျုံယော့ဆိုတဲ့နေရာမှာဥမာပတ်တနစ်နှစ်နှစ်အစားရှိတဲ့ပြင်ပေါ့နော်အီညွန်ဆန်ညွန်အစားရှိတဲ့ပြင်ဒီလိုမျိုးရေးလို့ရတယ်ပေါ့နော်အဲ့တော့ဂျုံယော့နဲ့အတူကျတို့ကနောက်ထပ်တစ်ခုဘ ഹു တုတ္တနဲ့ပြောချင်တာကတော့ဟန်ယော့ဆိုတဲ့စကားလုံးနဲ့ရှိရပေါ့နော်ဟန်ယော့ဟန်ယော့ဆိုတာကျတော့ကိုယ့်ရဲ့ကျောင်းကျောင်းဝင်ကျောင်းတက်တန်းပေါ့နော်ဥပမာကိုက10တန်းအောင်ထားတယ်ဘယ် BA ဖွဲ့ရထားတယ် MA ဖွဲ့ရထားတယ်ဆိုရင်ဒါကိုရဲ့ပညာရေးအမှတ်တမ်းပညာရေးအတွေ့အကြုံပေါ့နော်အဲ့ကြောင့်ရှင်ချေတို့ကဟန်ယော့ဆိုပြီးတော့သုံးတယ်ပေါ့နော်အဲ့တော့ဒီမှာလဲရေးတာကတော့ဟတ်ယော့လို့ရေးပေးမယ်အတန်ထွက်တဲ့ခါမှာကျတော့ဟန်ယော့ဆိုပြီးတော့နာတာကိုထွက်တယ်ပေါ့နော်ဟန်ယော့ဟန်ယော့ဟုတ်နော်ဂျုံယော့ဟန်ယော့ဟုတ်နော်โอเคအဲ့ဆိုရင်ဒီချာဒီနေ့ share လုပ်သွားပေးတဲ့စကားလုံးလေးတွေကပြန်ပြီးပြောကြည့်မယ်ဆိုရင်ညွန်ကျော်ပေဖို့တာ interviewer ဖို့တာအပြင် if 사하다ပြီးရင် 취직하다ပြီးရင် 퇴사하다
이러신입사지원서를내다나르과입사지원서를제출하다 B 경력학력바비나이런묘리뼈다래에러지쉐쉐레로다비에서가롱리가고마티에서가롱리바케메고드라바후두다야게레타고픽케에서루시에너디비디오리고라이크앤쉐레로비고미미자바네너오케이아소이오늘은안녕